เนาะဒီတော့ဒါစကားညံ့အနေနဲ့ပြောပြတာပေါ့เนาะကျွန်တော်တို့เนาะအခုကျွန်တော်တို့ရဲ့ဒီခေတ်မှာဂျွန်ဆက်နှစ်တော့မရှိတော့ဘူးเนาะကျွန်တော်ဆိုင်မှာအလုပ်လုပ်တဲ့အလုပ်သမားဒါကျွန်တော်တို့ရဲ့ဝန်ထမ်းเนาะဝန်ထမ်းဆိုတာသူကเนาะဟိုအလုပ်ချိန်တစ်ခုမှာတတ်မှတ်ထားတဲ့အလုပ်ကိုအဖိုးခါတစ်ခုနဲ့လာလုပ်တယ်လုပ်ပြီးသူပြန်သွားတယ်နော်ကျွန်တော်တို့လည်းသူ့ကိုအလုတ်ချိန်အတွင်းထဲမှာပဲတတ်မှတ်ထားတဲ့အလုတ်ကိုနော်ကျွန်တော်တို့သူ့ကိုခိုင်းခွင့်ရှိတယ်ပြီးတော့ရင်ကျန်တာသူ့ရဲ့ကိုယ်ပိုင်အချိန်ပဲဒီတိုင်းပဲမတတ်မှတ်ထားတဲ့အလုတ်တွေကိုလည်းပဲသူ့သဘောဆန္ဒမပါဘဲနဲ့ကျွန်တော်တို့ခိုင်းခွင့်မရှိဘူးဒါကဝန်ထမ်းရဲ့သဘောတရားပေါ့နော်အလုတ်သမားနော်ဝန်ထမ်းနော်ဒီခေတ်မှာကျွန်ဆိုတာမရှိဘူးကျွန်ဆိုတာမရှိဘူးဘသူ့မှာကျွန်လို့ပြောလို့မရနော်နောက်ဆုံးအိမ်မှာအလုတ်လုပ်တဲ့အိမ်ဘော်လေးပဲကျွန်မဟုတ်ကျုံမဟုတ်သူလေးပဲဝန်တန်းပဲသူလေးပဲအလုသမားပဲတော့အိမ်မှာသူကူဖော်လောင်ဖတ်လုပ်ပေးတဲ့အိမ်အကူအိမ်ဖော်တော့သူကျုံမဟုတ်ကျုံမဟုတ်တော့ဒီတော့ကျွန်တော်တို့ကတော့ဟိုတချို့ကျုံစိတ်မကုံသေးတဲ့သူတွေရှိတယ်တော့တခင်စိတ်ကျုံစိတ်မကုံသေးတဲ့သူတွေပေါ့တော့ဒီတော့အိမ်မှာရှိတဲ့အိမ်ဘိုးကိုကျုံတပဲဆက်ဆံတဲ့အများကြီးမွတ်စလမန်အိမ်လေးအဲ့ဒီထဲမှာပါတယ်ရှိတယ်တော့အိမ်မှာရှိတဲ့အိမ်ဘိုးဒီတော့ကိုအိမ်မှာเนาะကိုအလုပ်တွေမနိုင်လို့အလုပ်တွေမပြီးလို့အိမ်ပေါ်တယောက်ကိုကိုထားတယ်အိမ်ကူတယောက်ကိုကိုထားတယ်ဆိုရင်เนาะကျွန်တော်တို့သူ့ကိုเนาะဟိုအလုပ်ကိုတင်းတင်းမြတ်တာစွာခိုင်းပြီးတော့ကောင်းကောင်းမွန်မွန်ဆက်ဆံရเนาะအကယ်၍ तू အဆင်မပြေဘူးကိုအိမ်မှာ तू အလုပ်လုပ်တာအဆင်မပြေဘူးเนาะအသုံးမချဘူးဆိုရင်မထားနဲ့တော့သူ့ကိုပြန်ဖို့လာเนาะအဲ့ဒါကိုမဟုတ်သေးနဲ့နေ့စဉ်နဲ့အမျှကြိုက်နှက်နေမယ်ထုထောင်းနေမယ်ဆိုရင်အဲ့ဒါဆုံးလုံးပဲအဲ့ဒါဆုံးလုံးပဲနော်လူတယောက်ကနောက်လူတယောက်ကိုနော်ကိုနဲ့နော်သားသမီးဖြစ်တယ်ဆိုရင်ဒါတမျိုးပေါ့နော်ဒါတော့မှမတရားသဖြင့်ရိုင်းနှခွင့်မရှိဘူးနော်အဲ့ဒီလိုမဟုတ်ပေးနဲ့ဘာအကြောင်းနဲ့မှလက်တင်ငွေမရှိဘူးဘာအကြောင်းနဲ့မှလက်တင်ငွေမရှိဘူးနော်လက်မတင်ရနော်ဒီနေ့အများကြီးမွတ်စလမန်အိမ်တွေပါတယ်အိမ်မော်ကိုအိမ်မှာရိုက်တယ်ရိုက်မရိုက်ရဘာအကြောင်းနဲ့မှရိုက်ခွင့်မရှိဘူးနော်မိဘကတော့သားသမီးကိုရိုက်တယ်ဆိုတဲ့နေရာမှာနော်အတိုင်းအတာတစ်ခုအထိပဲအတိုင်းအတာမှိန်လို့မရဘူးဒါသားသမီးဖြစ်လို့နော်ဒါကိုသားသမီးလည်းမဟုတ်ကိုမွေးထားတာလည်းမဟုတ်သူများမွေးထားတဲ့သားသမီးကိုယ့်အိမ်မှာအလုပ်လာလုပ်တာရိုက်เสียဘာအကြောင်းမှမရှိဘူးဒါရိုက်တယ်ဆိုရင်ဆိုလုံးပဲလက်တင်နေဆိုရင်ဆိုလုံးပဲဟာသူကမရိုက်ရင်ခိုင်းလို့မရဘူးဆိုရင်မခိုင်းနဲ့တော့နောက်တစ်ယောက်ပြောင်းလိုက်ရိုက်မှလုတ်ခိုင်းရမယ်ဆိုတဲ့ကိစ္စမျိုးသူများသားသမီးအပေါ်မှာကျွန်တော်မလုပ်နဲ့ကျွန်တော်နှလုံးသားထဲမှာခံစားချက်ရှိရနော်ဒါကသူများမွေးထားတဲ့သားသမီးနော်ငါသားသမီးသာအဲ့ဒီနေရာမှာဆိုရင်ငါဘယ်လိုလုပ်မလဲ။နော်ကိုကြီးစားစိမ့်နဲ့ခံစားချက်ရှိရ။နော်သူများသားသမီးသူလေးပဲသူ့ရဲ့မိဘလည်းပဲသူ့ကိုချစ်တာပေါ့။ဒါပေမဲ့သူတို့စိတ်ရဲနေလို့နော်အင်တာစားဖို့တောက်ဖို့ခက်ခဲနေလို့ကိုမွေးထားတဲ့ကိုသားသမီးကိုမချွေးနိုင်လို့သူတို့တွေဒီနောက်တဲ့အိမ်မှာအလုပ်လုပ်ဖို့နော်မလွေးတာတဲ့အဆုံးပို့လိုက်ရတာ။နော်မလွေးတာတဲ့အဆုံးပို့လိုက်ရနော်ဒီနေရာမှာငါသားသမီးဆိုရင်ကိုဆိုတဲ့ခံစားချက်ကျွန်တော်တို့မှာရှိကနော်အတင်းအဓမ္မအတိုင်းထက်အလွန်ရိုက်နှက်တာတွေခိုင်းစီတာတွေမလွေးရဘူးနော်အလုတ်ခိုင်းတဲ့နေရာမှာလဲသူတိုင်နဲ့နိုင်နဲ့တနိုင်ခိုင်းရအခုကဘာတွေလဲဆိုရင်အပြင်မှာနော်အိမ်ပေါ်တွေအိမ်ကူတွေရှိတယ်နော်လုတ်ခါကဘလောက်မှမမြောင်သူ့ပြင်မဲ့လဲပဲအလုတ်ကတနေ့တဘူးခိုင်းတယ်တနေ့တဘူနော်မနမိုးလေးနာနဲ့အလုံးနဲ့သူနဲ့မပြောက်နော်ခဏပကန်စီမပြင်းအဝေရှုံပြင်းအင်တန်ရှင်ပြင်းပါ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 နော်ဒီတော့ပြန်စင်းလာဒီအဲ့ဒီပတ်စံနဲ့ကိုအဲ့ဒီနေရာမှာအလုံးလုံးမလားကိုအလုံးလုံးမလားနော်ကိုဆိုရင်လုံးမမဟုတ်အေး तू ကကိုအိမ်မှာအလုံးသမားဖြစ်နေ तू လုံနေတယ်နော်သူ့ကိုမခိုင်းအောင်မဟုတ်ခိုင်းပါနော်တင့်တင့်မြတ်တစွာခိုင်းပါနော်လုံးဝမိုးလင်းကနေမိုးချုပ်တီတစ်ချက်မှအလုံးမပြတ်အောင်လည်းခိုင်းသေးတယ်အဲဒီကြားထဲမှာတစ်ခုခုလွေးသွားရင်လည်းထူတယ်ထောင်းတယ်ရိုက်တယ်နှက်တယ်အဲဒါဒီလုံးဝမလုပ်သေးဘူးဒီတော့နော်အဲ့ဒီလိုမျိုးလုပ်တာကဒါကျွန်းတပွဲဆက်ဆံတာပဲနော်ဒါလုံးဝမလုပ်သေးဘူးနော်ဒါအင်တာမတ်ကိုပဲစူးရွားတဲ့ကိစ္စဖြစ်နော်ဒီတော့ကျွန်တော်တို့ကိုလက်အောင်ကြီးကိုအိမ်မှာအလုပ်လုပ်တဲ့အလုပ်သမားကောင်းကောင်းဆက်ဆံအများကြီးအလ္လာဟ်ဘာရကတ်ပေးအများကြီးအလ္လာဟ်ဘာရကတ်ပေးတမန်မဆလောဆမ်နောက်ဆုံးအချိန်ဒီအွမ်မတ်ကိုမာတယ်ဒီနှချက်တစ်ခုကဆလာနမတ်ကိုဂယုတဆိုင်ဆောက်တီးဖို့နောက်တစ်ခုကလောက်အောင်ငယ်သားအပေါ်မှာကောင်းမွန်စွာဆက်ဆံဖို့နောက်ဆုံးအချိန်ဒီတမန်မဆလောဆမ်ဒီချက်ကိုမာတယ်